ားလုံးပဲမင်္ဂလာပါခုကျွန်တော်ကဒီငါကိုရာကူတာကိုရောက်နေပါတယ်အဲ့တော့ဒီနေ့မှာတော့ကျွန်တော်ကဒီဆင်းငန်းဆန်မစီးပဲနဲ့ပေါ့နော်ဒီဆင်းငန်းဆန်တွားကြည့်မှာဖြစ်ပါတယ်အဲ့တော့ဘယ်လိုမျိုးကြည့်မလဲဆိုတာကိုအခုဒီဗီဒီယိုလေးကိုအဆုံးထိကြည့်ပါအောင်အဲ့တော့ဆင်းငန်းဆန်မစီးဘူးသေးဘူးပေါ့နော်ဘယ်လိုမျိုးလို့ဆိုရင်တော့အခုဒီဗီဒီယိုလေးအတိုင်းလုပ်ကြည့်လို့ရပါတယ်အဲ့တော့ဘယ်လိုမျိုးလဲဆိုတော့ပေါ့နော်ကျွန်တော်ကဒီဆင်းငန်းဆန်အပေါက်ထဲကိုဝင်တဲ့လက်မှတ်ပေါ့နော်ဒီ new jaw can ဆိုတဲ့လက်မှတ်ဝင်လို့ရပါတယ်ဆောင်းပါ12 second โอเคအဲ့ဒီမှာပါ12 second ဒီဂျော့ခံအဲ့လိုနှဲ့လေပါနှဲ့ပြီးတော့မာလူကြီးတယောက်ပေါ့နော်ဟုတ်ကဲ့နော်နှဲ့လေပါ7 โอเคအဲ့လားဆိုလို့စဉ်းတော့ဒီမှာ160ပေါ့နော်အဲ့တော့160ဆိုတော့ကျွန်တော်ကအဲဒီမှာတကြွစီထည့်ပါမယ်စီထည့်လိုက်ပြီခဏဆောင်ပါအခုတော့ဒီလက်မှတ်ကအကြောင်းဒီစင်ကန်းဆန်ကြည့်ဖို့တော့ဘောနော်ဝယ်ထားလက်မှတ်ဖြစ်ပါတယ်160ပါအဲ့တော့ तू ကတချိန်မဲဝင်လို့ရတယ်ဘောနော်တချိန်မဲဝင်လို့ရတယ်ပြီးတော့ဒီလက်မှတ်ကကျွန်တော်ယထာအထည်လေးတွေဘောနော်ကျွန်တော်စင်ကန်းဆန်အထည်လေးတွေကိုဝင်လို့မရဘူးဘောနော်အဲ့တော့အဲ့ဒါတော့တည်ထားပါမယ်ဝင်လို့မရဘူးပြီးတော့ तू က2နာရီအတွင်းဘောနော်ကျွန်တော်တို့လက်မှတ်စပြီးတော့အဲဝယ်တဲ့အချိန်ကနေပြီးတော့2နာရီအထိဘောနော်ကျွန်တော်တို့စင်ကန်းဆန်တွေကိုကြည့်လို့ရပါတယ်အဲ့ဒါစင်ကန်းဆန်ကြည့်တဲ့အပေါက်ဖြစ်ပါတယ်โอเคต่อจอยมาเฉลยไปอืมไม่ดิมาซูโอเคถ้าเราเจอดีนาวยาบูดาปะเนาะดีญาเวชันแพลตฟอร์ม14เนี่ย15ก็เจอดีซิซูก็ตุกิโอก็ตั้วได้แบบป่ะเจอดี16 19ก็โอซาก้าฮากาตะแบบก็ตั้วได้เจอจีไซน์ท่าได้ขึ้นไปได้แต่ประถมต้องเจอดีตุกิโอแบบก็ยังตั้วได้ยถาได้ตั้วจีไปได้အဲဒီဘက်အပေါက်ကတော့ JR ရိုးရိုးရထားတွေစီးတဲ့ဘက်နေရပါတော့အဲတော့ကျွန်တော်တို့ဒီရိုးရိုးရထားကနေပြီးတော့ဒီစင်ကန်းဆန်ပြောင်းစီးတဲ့အခါမျိုးအဲနောက်ပြီးတော့စင်ကန်းဆန်နေပြီးတော့ရိုးရိုးရထားကိုပြောင်းစီးတဲ့အခါမျိုးဆိုရင်အဲ့လိုအပေါက်ကနေပြီးတော့ကျွန်တော်ဝင်ထက်လို့ရပါတယ်အဲတော့စင်ကန်းဆန်ကတော့ပေါ့နော်ဒီနာဝယာကနေပြီးတော့ကျွန်တော်တိုကျိုသွားတဲ့ရထားတွေကပေါ့နော်အမျိုးအစားအဖြစ်ဒီမှာကျွန်တော်သိလို့ပေါ့နော်၃မျိုးရှိပါတယ်အဲ့ဒါကတော့ကျွန်တော်ဒီနော်ဆိုမီရထားပေါ့နော်ပြီးလို့ရှိရင်အဲခိခါလီရထားပြီးလို့ရှိရင်ခိုဒါမဆိုတဲ့ရထားပေါ့နော်အဲ့ဒီ၃မျိုးရှိပါတယ်အဲ့တော့ဒီနော်ဆိုမီရထားကတော့သူကကျော်ဒီအမြန်ဆုံးဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့အဲသူကကျော်ဒီလူကြီးသွားတဲ့နေရာမှာပေါ့နော်။သူကအဲမှတ်တိုင်ဒီပါဒီမှာတိတ်မရက်ဘူးပေါ့နော်။အဲ့တော့မရက်တော့သူကမြန်တယ်ပေါ့နော်။အဲ့တော့ဘယ်နှမှတ်တိုင်မရက်လဲဆိုလို့ရှိရင်ဥဒီမှာကျွန်တော်ကြည့်တာပေါ့နော်။သူကဒီမှာအဲဂျားထဲမှာနှမှတ်တိုင်မရက်တယ်ပေါ့နော်။ဆင်းယိုကိုဟာမာရဲပြီးလို့ရှိရင်ဆီနာကာဝါရဲပေါ့နော်။အဲ့ဒါပဲရက်တယ်။အဲ့တော့ကျန်တဲ့ရထားအဲဒီမှာဆိုလို့ရှိရင်သူကဟီခါလီကအကောင်လုံးပေါင်းသွားကြားထဲမှာ6မှတ်လောက်ရတယ်ပေါ့နော်အဲ့ကောင်ကကျွန်တော်ဒီ2နာရီလောက်ကြာမယ်ကျွန်တော်ဒီမှာနော်ဆိုမီကိုစီမယ်ဆိုရင်တော့10နာရီနဲ့35ပဲကြာပေါ့နော်အဲ့တော့ကိုကတိုကျိုတိုက်ရိုက်သွားမယ်ဆိုလို့ရှိရင်တော့ကျောကဒီနော်ဆိုမီရထားကိုဆရာပို့ကောင်းပါနဲ့ပို့ပြီးမြန်ပါနဲ့အဲဒီကိုစီမယ်ချင်းကရထားကမရှိဘူးပေါ့နော်ဟီခါလီပဲစီရဆိုရင်တော့ဒါဟီခါလီပဲစီရတယ်ပေါ့နော်ဒီစင်ကန်းဆန်ဒီပလက်ဖောင်းမှာတော့ပေါ့နော်ဒီရိုးရိုးရထားရဲ့ထူးခြားချက်ကဘာလဲဆိုတော့ကျွန်တော်သိသလားသူ့မှာအချင်းစရာတွေကတ်မထားဘူးပေါ့နော်ချင်းကြရီကတ်မထားဘူးပြီးတော့ပလက်ဖောင်းတွေကလည်းအဲတိုကျိုတော့ကျွန်တော်သိမသိဘောနော်တိုကျိုတော့သိမသိဘူးဒီဆင်းဝဆာကာတို့ဒီနာဂိုယာတို့ဘောနော်ချောတို့မှာပလက်ဖောင်းတွေကအများကြီးမရှိဘူးကျွန်တော်မာဒီမှာဆိုလို့ရှိရင်ကျွန်တော်တို့မှာတိုကျိုသွားတဲ့ဘက်ကိုဟိုဘက်ဒီဘက်နှစ်ခုပဲပြီးလို့ရှိရင်အဲဟိုဒီဘက်မှာဆိုလည်းဘောနော်ဟိုဘက်ဒီဘက်နှစ်ခုဆင်းဝဆာကာသွားလည်းဟိုဘက်ဒီဘက်နှစ်ခုပဲအဲ့ဒါပဲရှိတယ်အခုဒီကောင်ကအဲတိုကျိုသွားမဲ့ခိခါလီဆိုတဲ့ဆင်းကန်းဆန်ဖြစ်ပါတယ်ဟုတ်အဲ့တော့ဒီကောင်က43မှာထွက်မှာကျောင်းဒီပတ်စံကသူကဒီမှာတော့11290လို့ပြထားတယ်ပေါ့တော့အဲ့ဒီလက်မှတ်ခါတော့ကျောင်းစီကဲကြီးလက်မှတ်ခါဖြစ်ပါတယ်အဲ့ဒီ GU Secret ကိုစီမယ်ဆိုလို့ရှိရင်သူကအဲ900 800ဝန်းကျင်လောက်ဈေးသက်တာပါသေးတယ်ဒီခါလီ CDN 900ပေါ့နော်ဖိုက်တယ်ဈေးဟောဒီမှာ GU Secret အဲတက်ကနေ5ရွဲပေါ့နော်ဒီမှာပါအဲ့တော့တက်ကနေ5ရွဲကဂျူးဆက်ကီလို့ပြောပါတယ်အဲ့တော့ပြောရင်တော့ဂျူးဆက်ကီကိုဝယ်တယ်ဆိုလို့ရှိရင်ဒီယထာရွဲပေါ့နော်တက်ကနေ5အဲ့ဒီအတွင်းမှာရှိတဲ့ယထာအဲလွတ်တဲ့ခုံတွေမှာပေါ့နော်အကုန်လုံးထိုင်လို့ရပါတယ်အဲ့တော့အတွေ့ရဘယ်မှာကြည့်လဲဆိုတော့ဒီမှာပါကျွန်တော်ဆိုရင်အမ4-3ပေါ့နော်နှစ်ခုဘယ်လိုမျိုးအဲ့တော့ပထမဆုံးစသီးမဲ့လူတွေကတော့ကျွန်တော်ကဂျူးဆက်ကီကိုဝယ်တာကောင်းပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကအဲယထာသိမ့်စီတဲ့မစည်းတဲ့တိကျဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီအချိန်ကြာမှာတို့ယထာရဲ့လွတ်သွားမှာတို့အဲရှိတယ်ပေါ့နော်ဒါပေမဲ့စီတေးစက်ကီဝင်လဲရတယ်အဲအဲစီတေးစက်ကီကပေါ့နော်ဝင်လိုက်လို့
နော်စီမယထားအဲလွတ်သွားတယ်ဆိုရင်လည်းပေါ့နော်ကျွန်တော်ကနောက်ထပ်ဂျီဝစက်ကီပေါ့နော်တူပီယိုသွားမယ်နောက်ထပ်ဂျီဝစက်ကီမှာအဲပြောင်းစီလို့ရပါတယ်ဗျ။ Okay ကျွန်တော်ခဏနေလို့ရှိရင်အဲဒီနော်ဆိုမီယထားကိုပြပါမယ်။ခုနော်ဆိုမီကတော့12နာရီနဲ့49မှာလာမယ်။သူဒီမှာဆိုလို့ရှိရင်တော့သူကယထားတွေကဂျီဝစက်ကီတက်ကနေသုံးပါမရှိတော့လေ။ Okay ရှိမှာလာနေပြီ။မိုက်တယ်ရှေး။ခုလာနေတဲ့ကောင်ကတိုကီယိုသွားမယ်နော်ဆိုမီယထားဖြစ်ပါတယ်။ဟိုအဲ့ဒီကောင်ကကျွန်တော်တို့ဂျီယိုဆက်ကီပေါ့နော်။သူကတစ်ကနေ3ဒီပဲပါတယ်ပေါ့နော်။အဲအဲ့လိုမျိုးမတူးပေါ့နော်။ဒဇင်းနဲ့ဒဇင်းပြီးရင်အာဆနာကျွန်တော်ပြောတဲ့ခိုရာမာပေါ့နော်။ဒီမှာခိုရာမာယထာအဲ့ဒီကောင်ကတနာရီနဲ့10မိနစ်မှလာမှာ။အဲ့ဒီယထာဆိုလို့ရှိရင်တို့ဒီဂျီယိုဆက်ကီလေးရပေါ့နော်။ဟိုမှာတစ်ကနေ6တစ်ကနေ6တွဲအိုးအများကြီးပဲပြီးလို့ရှိရင်14ကနေ16အဲ့ဒီမှာလည်းဂျီယိုဆက်ကီတွေကြီးပဲ။အော်ခိုရာမာဂျီယိုဆက်ကီတွေအများကြီးပဲ။ဟုတ်သွားမယ်ဟခဒယထားပါတော့ဖူကိုကဆိုရင်တော့ကျွန်တော်တို့တော်တော်လေးစီးရမယ်ကျွန်တော်စင်ငန်းဆန်နဲ့တောင်မှပါတော့ကျွန်တော်ပြင်းနေအောင်စီးရမယ်အဲ့တော့နာဝေယားနေပြီးတော့ဟခဒကိုကျွန်တော်တစ်ချက်ကြည့်ရမယ်နာဝေယားဟခဒကို59မှာထွက်မယ်ယထားအိုး3နာရီနဲ့20စီးရမယ်ဈေးနှုန်းက19513ည19950 2000ကြီးပါပဲစီးကြည့်ရယ်ယထားပါတော့အာနော်ဆိုမီဆန်ရကူကိုကြောကြည့်358အဲဒီမှာပေါ့နော်ဟိုနေလေးအဲဗာလေဒီကင်မရာလက်တက်လက်တက်ဖြစ်နေတယ်ပေါ့နော်အာနော်ဆိုမီ358အခုဒီမှာလေးရထားရပေါ့နော် GU Sekhi ဘာညာဆိုတော့စားရတဲ့နေရာကိုအဲ့တော့မသိဘူးဆိုလို့ရှိရင်ကျွန်တော်တို့မှာယထားတွဲဒီမှာလေးမှာနံပါတ်1ပေါ့နော်မှာပါတယ်ပြီးတော့ဒီအပေါ်ကဗာလေဆိုင်းဘုတ်ဒီမှာလေးကြည့်လို့ရပေါ့နော်ဒီမှာဆိုရင်1အဲဒီမှာဆိုရင်1ပေါ့နော်အချီကောဆရာအဲ့လိုမျိုးချင်းဝစာကဟခတာပါတယ်ပဲချန်ဖြစ်ပါတယ် platform 16 second သူကဒီဘက်မှာဆိုလို့ရှိရင်အဲဗာလဲဒီအတွဲပေါ့နော်10ကနေ16ဟုတ်တယ်ခုဘက်ကဘယ်လောက်လဲခုဘက်မှာတော့ကျွန်တော်တက်ကနေခွန်ပေါ့နော်အဲအဲ့လိုမျိုးလေးရေးထားတယ်ပေါ့နော်အဲဒီလိုအခါရမအိုးသွားတဲ့ဟိခါလေးရထားစီမယ်ပြင်မခိုရာမနောက်ဆုံးမိအဲဆင်းဝစကာကျော်ဒီနောက်ဆုံးမိရှိပါတယ်ဆင်းဝစကာသွားမဲ့ရထားပေါ့နော်အဲ့တော့သူကမိနစ်50ပဲကြာမယ်6,800 Okay အခုလာမယ့်ရထားကိုကျင်ညာနေဖြစ်ပါတယ်ဟိုဒီဘက်ကအဆောက်အဦကကျွန်တော်တို့ရဲ့ GR Highway Bus ပေါ့နော်ဒီတိုကီယိုသွားတဲ့ဘတ်စကားတွေထွက်တဲ့နေရာဖြစ်ပါတယ်အဲ့ဒီဘက်ချက်မှရှိပါတယ်ခုကဒီနာဝရနေပြီးတော့တိုကီယိုသွားတဲ့ဘတ်စကားတွေရပါတော့ဒီ GR ရှိတယ်ပြီးလို့ရှိရင် Medesu ဆိုတဲ့ဘတ်စကား line တစ် line ရှိတယ်ပေါ့ Medesu ကတော့ကျွန်တော်တို့အဲဒီဟိုဘက်ဘယ်ဘက်ချက်မှတော့အခုဒီကနေလမ်းမနေဘူးတော့နေလမ်းဆောက်တယ်အဲ9မိနစ်6မိနစ်လောက်အလောက်ဝလမ်းဆောက်တယ်ပေါ့နော်ဒီ GR ကတော့ကျွန်တော်ကြည့်ရပေါ့နော်ဒီရှင်းမှာပဲမှာ big camera ရဲ့မှာရှင်းမှာပေါ့နော်အဲ့ဒီရထားပါဟိုရှေးမိုက်လေဟိုဒီကောင်ကကျောက်ဒီစီတေးဆက်ကီစီတေးဆက်ကီကမှသူကအစိမ်းရောင်အမတ်ကလေးနဲ့ပေါ့နော်သူက green ရှာပေါ့နော်အဲ့တော့ပုံမှန်ဈေးတဲ့နည်းနည်းလေးဈေးပို့ပြရတယ်ပေါ့နော်အဲ့တော့ဘလောက်လောက်ဈေးပို့ပြရတယ်ကျော်လည်းမသိဘူးကျော်လည်းမသိဘူးပေါ့နော်ခုကျွန်တော်ကတော့စင်ကဆန်ကြည်တာဝါတော့ပါပြီအဲ့တော့အခုဒီဗီဒီယိုလေးမှာဘာတွေသိချင်းနေလဲကိုယ့်ဘက်မှာရေးကလေးရပါတယ်ခုကျွန်တော်ကဒီလက်မှတ်ကိုပေါ့နော်ခိုင်းဆော့ဆော့ခုချီအပေါက်ထဲမှာပေါ့နော်ပြန်ပြီးတော့ထည့်ပြီးတော့ထွက်မှာဖြစ်ပါတယ်အဲ့ဒါကောင်ထည့်လိုက်လို့ရှင်တော့ဘက်ကတို့မထွက်တော့ပါဘူးအားလုံးကျေးဇူးတင်ပါတယ်ဘိုင်ပါ